飘过米亚奈美，阿东对那连夜提个开马走是西走黑，马路的路个也不对。东那你要忙了马对。Yeah.
Kaina, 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 kaina.
ောက်တော်တဲ့လောကလာစာလူတွေမသေးယုံတမဲပါပဲလားအတူတူပြီးကောက်တဲလိုက်တဲ့ခွန်ကားတွေကဘာမှပြန်မရတော့နာကြည့်ချက်တွေများတပတ်ကန်ကပြည်ပြေရွှေပြောင်းပြည်သူတွေကပြဿနာအားလုံးရဲ့အရင်မြေတယ်လားအဘဘကချုံချုံကြအောင်လုံးနေသူတွေကသူရဲကောင်းတွေဖြစ်ဖန်သားပြန်တမ်းပါနိုင်ငံတော်အစင်းအလိညာဇက်ထုံကြီးတွေခင်ပြไก่ပါနေချောက်ရမှာဒုက္ခတွေတွေကိုမဟုတ်ဒါနာဆောင်းအုံနဲ့လူသားရဲ့ကြစခင်ရไก่ပါရန်သူဟာလူလူချင်းမဟုတ်လာပါတော့ဝါဒလုံးမြောက်ရေးတိုက်ပွဲတဲ့ကိုအလန်ဒီတလန်မင်းထွက်ချန်တာပြီးတဲ့အပူချစ်ချင်းတရားနဲ့မဟုတ်မကန်စိတ်ကလွင့်ရတဲ့ချာအများကြီးမလို့ညာချသောလောကသည်ကိုမြင်ရဖို့စင်အလိညာဇက်ထုံကြီးတွေခင်ပြไก่မှာနေကြောက်ရမှာဒုက္ခတွေတွေကိုမဟုတ်အနာဆောင်းအုံနဲ့လူသားရဲ့ကြစခင်ရไก่မှာရန်သူဟာလူလူချင်းမဟုတ်လာပါတော့ဘဝတည်းလူမြောက်ရေးတိုက်ပွဲတဲ့ကိုအလန်ဒီတလန်မင်းထွက်ချန်တာပြီးတဲ့အပူချစ်ချင်းတရားနဲ့မဟုတ်ကစိတ်ကလွဲ့ရင်ကြာမြားကြီးမလို့ညတာတော့လောကသိကိုမင်းရဖို့လာပါတော့ဘဝတည်းလူမြောက်ရေးတိုက်ပွဲတဲ့ကိုလန်ဒီတလန်မင်းထွက်ချန်တာပြီးတဲ့အပူချစ်ချင်းတရားနဲ့မဟုတ်ကစိတ်ကလွဲ့ရင်ကြာမြားကြီးမလို့ညတာတော့လောကသိကိုရရှိဖို့
ตองโมนีนีนองด้วยสุสีบีบดูดาชีเยตะเลเคไอเยชีอะแลเนอะมันดีเอ๊ะๆๆกาโดตะนะกะชั่วแม่จีซันหาจูจอลูอะผู่แม่มะย้วยฐานเนตั่วตะชินแลเพียโพวินมะเลอะฟัสซิตตะด้วยชုံးน้อมมาจูจอเซฮาซုံးน้อมมาอะโดเยฐานเนลึเหมี่ยวยะเมเฮ ဖတ်စစ်တက်တွေရှုံးတော့မှာကျူကျော်စေဟာဆုံးတော့မှာဆုံးသက်ကငါတို့မျိုးသားလူမြောက်ရဲ့တောင်ရံကိုကြော်ကလုံးမြောက်ခဲ့ပြီးအာယုံဟာမဝေတော့ ဒီလူတွေအာနာပိုင်းဆိုးတဲ့တနေ့ပကြမီလာမီညောရေပြန့်ရက်ကဖိနေခံတွေတောင်ပေါ်ခြာနေတွေညညွေးရင်းနဲ့ချက်စစ်တဟာစတွေးကွမျောတော့မှာဖတ်စစ်တက်တွေရှုံးတော့မှာကျူကျော်စေဟာဆုံးတော့မှာအလိုရဲ့ခြာနေလူမြောက်ရမယ်ဖတ်စစ်တက်တွေရှုံးတော့မှာကျူကျော်စေဟာဆုံးတော့မှာဆုံးသက်ကငါတို့မျိုးသားလူမြောက်ရေ ဖတ်စစ်တက်တွေရှုံးတော့မှာကျူကျော်စေဟာဆုံးတော့မှာအလိုရဲ့ခြာနေလူမြောက်ရမယ်ဟေးဖတ်စစ်တက်တွေရှုံးတော့မှာကျူကျော်စေဟာဆုံးတော့မှာအဆုံးသက်ကငါတို့မျိုးသားလူမြောက်ရေ
苦就猛的退回退不得要傲死万年从来的来去也是几地方的就带回回来就马上一边的神奇带开将你路标加回就马上一边的神奇带开将你路标加回Yeah.